ရလေးနော်အရန်တူတာဗျာနော်ကြည့်စမ်းနော်ကြည့်စမ်းပါဝါအခုဒါကတော့ဗောနော်ဒီအချွန်လေးဗောနော်ဒီတရိတ်ကန်ပုံစံဗောနော်ဟိုဗောဖောက်တက်ဗောနော်ဘယ်နှစင်းတော့လောက်ရလဲဆိုတော့ကိုကျွန်တော်နဲ့တူလိုက်ပါကြည့်ရှုရမယ်နော် let's go ပထမဦးစွာအဲ့လိုလောက်တယ်ဟိကျန်လောက်တယ်ဒီမှာအဲ့လိုဖြတ်တယ်လေဆာနဲ့ဗောနော်လေဆာနဲ့ဖြတ်တယ်နောက်တစ်စင်းအဲ့လိုဖြတ်တယ်ဟုတ်ပြီ okay တရိတ်ကပုံစံမှာနှိလိုက်တယ်ဗောနော်တရိတ်ကပုံစံမှာဗောနော်နှိလိုက်တယ်အဒီကတော့အသွားဗောနော်ခဏနေလို့ရှိရင်အသွားလုံးမယ်နော်ဒီလိုဗောနော်တရိတ်ကပုံစံဟိုဗောနော်အပေါက်ဖောက်ဖို့တက်တူတော့အခုလုံးတာဗောနော်ဒီဗောနော်အသွားလုံးတာဗောနော်ဒီလိုပုံစံလုံးရတယ်ဗောနော်ဒီဆိုပါနော်ဟုတ်ပြီဒီမှာလေဆာနဲ့ဖြတ်မယ်အဲ့လိုဗောနော်အသွားဖြတ်တာဗောနော်အဲ့လိုအသွားရတာဗောနော်အခုဆိုရင်ဗောနော်တရိတ်ကပုံစံဗောနော်အပေါ်ဖောက်လို့ရပါပြီနော်အရင်မိုက်တယ်နော်ဒီတရိတ်ကပုံစံဗောနော်အပေါ်ဖောက်ဖို့အတွက်ဗောနော်အဲ့လိုဗောနော်အသွားလုံးတာဗောပထမအဆင့်မှာတော့အသွားလုံးတာဗောအသွားလုံးပြီးနော်ဒီလိုဗောနော်တရိတ်ကပုံစံဗောနော်အပေါ်ဖောက်လို့ရတာဗောနော်ဆက်နဲ့ဗောနော်အပေါ်ဖောက်တဲ့ဒီအသွားဗောနော်ဖောက်ဆက်အသွားဗောနော်လုံးကြီးဗောနော်ဒါတော့ဒီအိုင်စတိုင်းနည်းပညာလို့ပြောရမှာပေါ့နော်ဝါးမိုက်တယ်နော်ဒါကတော့အပေါ်မှာမြည်တယ်နော်ဟိုမှာတော့ကာတွန်းနဲ့နော်ကာတွန်းအယုံနဲ့အရန်ပြတော့ကားတာနော်ဒီကောင်မလေးဟာဒီကောင်မလေးတဲ့အကားကတော့တကေကိုတူတာနော်တကေကိုတူအောင်နော်ဟိုမှာကြည့်တဲ့လူကလေးပေါ့နော်အများကြီးနော်သူကနော်ကားပိတ်တာနော်ဝါချစ်စရာလေးနော်ဝါငါရဲ့ British ထင်မှာကောင်းချင်ပေါ့ကောင်းကြီးတွေချစ်လို့ရှိရင်ဒီလိုမျိုးဒီလိုမျိုးပေါ့နော်ကောင်းမလေးကိုယူနော်အရန်ပုံနော်ချစ်စရာလေးနော်အရန်တူတာဗျာနော်ချစ်စမ်းနော်ချစ်စမ်းပါအရန်တူရနော်ကားရနော်ချစ်စမ်းနော်အရန်တူရနော်ဟိုမှာအပေါ်ကဒီဘောနော်တော်များများဒီဘော TV မှာဒီမှာခဏ Facebook စမ်းနာရောဘောတော်တယ်မှာရောခဏဒီလိုမျိုးအကားရလာလေဒီဘောနော် AI ဘောနော်အပေါ်ကတော့ AI ကောဘောနော်ဒီ AI စေရောဘောနော်ကတ်တွန်းဘော AI ကတ်တွန်းဘောဒီလိုကားတာဘောနော်ဒီလိုကားတဲ့ဟာကိုဘောနော်ဒီကောင်မလေးကပြန်ကားပြပြတာနော်စစ်စမ်းနော်အိုးပါရမီချီနော်အခုလို့ကျွန်တော်ရဲ့ဗီဒီယိုကိုကြည့်ရှုပြီးတော့ပြတာအားလုံးကိုလည်းသူပြီးကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုတွေ့တဲ့တိုင်းကြည့်ရှုနိုင်ဖို့အတွက်ကျွန်တော်ရဲ့ page ကိုလည်း like and share လုပ်ထားပေးပါနော်ကျွန်တော်ရဲ့ YouTube channel ကို subscribe နေပေးထားပါဘေးက notification ကိုလည်းနေပေးလိုက်ပါ